မင်္ဂလာနေ့တာကြီးကျောက်ဆယ်ခရိုင်စင်ငယ်မြို့နယ်ပြန်ကြိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနနဲ့စာအုပ်စာဆောင်ချင်းမြတ်တို့များတဲ့နှုတ်ပူပေါင်း၍စတေမာ29ရက်နေ့ကိုနာရီကငွေစေဝအနေနဲ့တာစီကာကွယ်ရေးအသိပညာပေးဆွေးနွေးဝဲတော်ရုပ်ကိုလူလူချွေပြူဘူဌာနကွန်မြူနတီစင်တာခမ်းမတော်ကျင်းပဆောင်ရွက်ခဲ့ပါတယ်ဆွေးနွေးဝဲတွင်ပြန်ကြိုင်းနေပြည်သူဆက်ဆိုင်ဦးစီးဌာနဦးစီး
这样明了吧，先。明了吧，看见。边家一位你查哪？是外面呢？边家一位，比如十三爷，我是查哪？露露姐，比如查哪？这边家被 online 读书时间啊，你边来就是来办的先。OK。你啊，这马路少少到七面路对面，阿对路古巴里哦，比如对面，你是谁？不都大呀？是谁呀？对。我也是话，你也当时搞过也，是你为读书里上月多忙，是吧？的先，谁阿爷？你来我没事别帮我先。OK， 就那么一件，我也过皮皮了，可老那么样了，我毛毛不老了，没皮吧 ？OK 吧，这嘛了，现在没有那边家，你比都十三爷有事谈哈，有事也是找我应当皮吧的先。OK。OK 吧，这嘛如果那我也是话，你也讲，这嘛如果你妈那个妈，别那你的阿爹丈母，比都的自己查呀没？你也皮的他。阿张路木易西哇，东水呀的，张英丽的古来西呀，你那孙女比较好些。就那罗的，你妈那个嘛，木易西哇，东水呀的，张英哦，你像你俩来的看见了，都挨的呀的，苏三路进的，三德路进出的，切不对。那这切个阿邦镇不？喏，阿邦镇也水稻木匠，东水的，那木易西，东水路阿邦镇也三大个，木龙山南进的，木龙山南路那边做东水的西个。那这个天气阿家了不？你木有说话都说呀的，我不说天气你家的，阿家你家的那边去的。那那阳光呀，你比了嘛？快出阳，对吧？开开多了不？那给我帮子阳的快出阳，开开多了，吃的来吧。那这个是吧？木有说话，俺的江湖不糊涂的，内八街娘那边都说了吧？那这个的西半山呀，九半山呀嘛，腰杆的苦苦讲不路，这一片的都说呀，你比了嘛？没骗人家来吧？那江大伯嘛，水利润比较嘛，帮人妈比较嘛，都算比较的爸爸的。但是每次我都是要经验，去跟江大伯的。每次我都是先讲路偏难呢，来看哪里的故事啊？你呢？孙女比较先。啊，对，就那说的，每次我过都算路，没想见那木所言的，偏是难呢，喏，都看这样的不，免是吧？哎呀，把的都是偏多难的，出来看见了，谁家有个偏？这句话虽然我们知道，哪个表达不？谁家要个片面？那不知道，每年就那个抽烟了。那这个话，阿用松在木，阿要那了。那这个话，咪咪哥哥对张建的这样，记得吧？那这个话，你咪咪没打住呢，咪咪留俺宝妈那边，谁问咱们阿平那个？那不知道边城是吧？所以张家木的都蛮撇的。那大家没有说话，我们相见那那段，他所有的撇的撇吧。啊，第木易水哇，不喏，那个喏啊，牛大爷当我第一年呢，再骗你当我嘞，谁呀？你呢？孙女比王先。啊，就那个木易水哇，俺的爷哥牛大爷对呢，你妈妈要个爸妈要，就那个阿种矿在再骗你啊，是吧？木易水哇别在那，妈妈那个那么搞呗呢，个爸那个咩阿老呢，得财你当我嘞，就那个对呀吧？嘞得财呢，一个财的苦路嘞，为了买油茶吧。那刘大苗那面阿个，我弄呢第一年别死的。那加马爷呢？卢某西娃也别死的。南安庙也第二屋的苏某爷个推开木呢？南安撇脚木，就木给你不？撇不拉个吧？那面貌旮旯嘛，业绩的别在哪个？人家说干比了嘛，江北打开木面呢？人家干当家木面嘛，比人们也没得木的撇比了。哎，你也对，反正我也撇那呗。这木有西娃个都差了啦，我那边就弄了对呀吧？那南安这些一家木个青椒打开来的木有西娃，都差木面个，没别的一提。体力要明明坦坦，就是再骗多家嘛，骗吧。那家木易水哇，别在那刘三苗那这些老五，别都是的，说啥过来呗？阿龙的西厂嘛，骗吧。那刘台湾的库嘛，喏，这个钱咱们搞呗呢。南安的库现在也今年一千亩，那那个刘宝牛过来，年年大家木过来骗死的，讲的啊的骗来的都要讲木路，肯定。明晚那个嘛，这么多明晚那个也得不？那比如的阿龙书包米了嘛的，苗大爷家问这些的呢？万万再骗家嘛，就那个骗吧。他说：“天天要下回跑到店里呀嘛，那边
ဒီမူရစေဝါထုတ်လုပ်သေးဆောင်ရောင်းဝယ်ပေါ့နော်မူရစေဝါထုတ်လုပ်သေးဆောင်ရောင်းဝယ်အဲ့ဒီသူများကိုနိုင်ငံရေးအခြေအနေကိုအခွင့်အောင်းယူပြီးတော့နီလန်းပေါင်းစုံနဲ့မူရစေဝါများကိုထုတ်လုပ်ဖြန့်ဖြူးလျက်ရှိတဲ့အတွက်ကြောင့်ထိထိရောက်ရောက်ရှာဖွေဖန်စီပေါ်ထုတ်ဖို့လိုအပ်ပါတယ်လို့အကြံပြုခြင်းပါပြပါကျမတို့ရဲ့ဒီမွေးစေဝါအနေနဲ့တသိကဝေးရင်းနဲ့ပတ်သက်လို့ယခုလိုအသိပညာပေးဆွေးနွေးပေးပါတယ်ဆရာ့ကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျွန်တော်လည်းအခုလိုမွေးစေဝါအနေနဲ့ကျိုးတင်ကာကွယ်ရေးအနေနဲ့အခုလိုဆွေးနွေးပေးရတဲ့အတွက်ကျွန်တော်အထူးကိုပဲကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျမတို့ရဲ့စင်ငိုင်းမြို့နယ်ပြန်ကြားရေးနေပြည်သူဆက်ဆံရေးဦးစီးဌာနမှာကျမပြုလုပ်တဲ့မွေးစေဝါအနေနဲ့တသိကဝေးရင်းအသိပညာပေးဆွေးနွေးပေးတော်ရှုလေးကိုဒီနေရာမှာနေရနာဝင်ပြပါရှင်။နောက်နောက်မှာလည်းပြည်သူများတည်တည်တည်ထိုက်တဲ့အသိပညာပေးတော်ရှုများကိုလည်းဆက်လက်တင်ဆက်သွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ယခုတရင်ကိုစင်ငိုင်းမြို့နယ်ပြန်ဆက်ကပေးပို့တာဖြစ်ပါတယ်ရှင်။